ကျလားသာသောယုံကြည်သူညီကောင်မောင်နှမအားလုံးကိုမင်္ဂလာနက်ခင်ပါလို့ရှိဥစွာနှုတ်ခွန်းဆက်သက်ပါရယ်အားလုံးကိုကျမ်းမာဆချမ်းသာပြီးယောဂဗျာများကင်ဝေးကြပါစေခရစ်တော်ဖျားရှင်ငြိမ်းချမ်းခြင်းမင်္ဂလာအစဉ်ခံစားရပါစေလို့မြတ်တာဘုရားဆုတောင်းပါရယ်ဒီနေ့2020ခုနှစ်အောက်ဂုလ31ရက်နေ့တင်းလာနေ့အတွက်ဖတ်ရှုရမယ့်တမန်ကျမ်းစာကိုကျွန်တော်တို့အတူတူကထောက်ရှုဆင်ခြင်ရင်းရှင်သင်ရမယ့်အတ္တတာအတွက်ဝိညာဉ်ခွန်အားရယူကြပါစို့ရှင်လုကာခရစ်ဝင်ဧဝံဂေလိကျမ်းအခန်းကြီး4ငယ်16မှ30အထိဖြစ်ပါရယ်ထို့နောက်ကရောသည်မိမိကြည်ပြင်းခဲ့သောနာဇရက်မြို့သို့ကြွရောက်တော်မူသောအခါမိမိထုံးစံအတိုင်းဥပုပ်နေ၌တရားစီရင်ထဲသို့ဝင်တော်မူ၏ကရောသည်ကျမ်းစာဖတ်ရှုခြင်းကားထတော်မူလျင်သူတို့သည်ကရောအားပရောဖက်ဣဇာယ၏ကျမ်းကိုပေးကြ၏ကရောသည်ကျမ်းစာလေးကိုဖွင့်လျင်တွေ့တော်မူသောကျမ်းချက်မူကားသာရဖျားသခင်၏ဝိညာဉ်တော်သည်ငါ့အပေါ်၌ရှိတော်မူ၏အကြောင်းမူကားဆင်းရဲသားတို့အားဝမ်းမြောက်စရာသတင်းကိုဟောပြောစေခြင်းကကိုရောသည်ငါ့ကိုစီဖြင့်လိမ့်ကျန်တော်မူပြီးခြုံနှောင်ခံရသောသူတို့အားလွတ်ငြိမ်းခြင်းကိုကြင်ညာရန်နှင့်မျက်စိမမြင်သောသူတို့အားမျက်စိအလင်းကိုပြင်ရန်၎င်းဖိနှိပ်ခံရသောသူတို့အားကယ်တင်စေခြင်းက၎င်းသာရဖျားသခင်ဂျေဇုရောမင်္ဂလာနှစ်ကိုကြင်ညာရန်၎င်းကိုရောသည်ငါ့ကိုဆ ెల ွတ်တော်မူ၏ဟူသောကျမ်းပိုက်ကိုဖတ်ကြားတော်မူ၏ထို့နောက်ယေရှုသည်ကျမ်းစာကိုလိပ်ပြီးလျင်ယင်းကိုတရားစရာမူအားပြန်ပေး၍ထိုင်တော်မူ၏တရားစရာ၌ရှိသောလူအပေါင်းတို့သည်လည်းကိုရောကိုစိတ်စီကြည်နေကြ၏ထိုအခါကိုရောကယခုသင်တို့ကြားရသောကျမ်းစကားသည်ယနေ့ပင်ပြည့်စုံခြင်းသို့ရောက်လေပြီဟုမိန့်တော်မူ၏လူအပေါင်းတို့သည်လည်းကိုရောကိုချီးမွမ်းပြောဆိုကြ၍ကိုရောနှုတ်တော်မှထွက်လာသည့်တိမ်မှုဤသောစကားများကိုအံ့ဩကြလျက်ဤသူသည်ဂျိုးဆက်ဤသားမဟုတ်လောဟုမေးကြ၏ကိုရောကလည်းသင်တို့သည်ငါ့အချင်းစေးစရာသင်ကိုယ်သင်ကုပါလောဟုသောဆိုရိုးစကားဖြင့်၎င်းကာဖနာဝုန်မြို့၌သင်ပြုခဲ့သောအမှုတို့ကိုငါတို့ကြားသည့်ပြီးဖြစ်၍သင်ဤနေရင်းမြို့၌လည်းထိုနည်းတူပြုလောဟု၍၎င်းအမှန်ပင်ပြောဆိုကြလိမ့်မည်သို့သောသင်တို့အားငါအမှန်ဆိုသည်ကမြည်သည့်ပရောဖက်များမိမိနေရင်းမြို့၌မျက်နာမရချေအမှန်ဆိုရလျှင်ပရောဖက်အေလိယလက်ထက်၌ကောင်းကင်သည်3နှစ်နှင့်6လပတ်လုံးပိတ်လျက်ရှိ၍နိုင်ငံတဝန်းလုံး၌ကြီးစွာသောအစာငတ်မှုခေါင်းပါခြင်းဘေးဆက်ရောက်သည့်ကာလ၌ဣသရေလပြည်တွင်မုတ်ဆိုးမှများစွာရှိကြ၏။သူရရင်ပရောဖက်အေလိယသည်စီဒိုနယ်ဇရေဖက်မြို့ရှိမုတ်ဆိုးမတူမှတပါအခြားမြည်သည့်မြည်တို့ထံသို့မျှဆေလွတ်ခြင်းမခံခဲ့ရပေ။ Prophet Eliseu လက်ထက်၌ဣသရေလပြည်တွင်အနာကြီးယောဂါဆွဲတော်သူများစွာရှိတော်လဲ။စီးရီးယားပြည်သားနာမန်မတ်တပါမြည်သူများပျောက်ကင်းစင်ကြယ်ကွင်မရခဲ့ကြဟုမိတ်တော်မူ၏။တရားစရာတွင်ရှိသောလူအပေါင်းတို့သည်လည်းဤစကားကိုကြားကြသောအခါအမျက်ပြင်းစွာထွက်ကြ၏။ထိုအခါသူတို့သည်ထား၍ကိုရော့ကိုမြို့ပြင်သို့ထုတ်ပြေးလျင်မြို့တည်ရှိရာတောင်ထိပ်စွန်းမှတွန်းချခြင်းကခေါ်ဆောင်တော်ကြ၏။သူရရင်ကိုရောသည်သူတို့အလယ်မှရှောက်၍ကြွသွားတော်မူ၏ချလားဆသောယုံကြည်သူညီကိုမောင်နှမအပေါင်းတို့သခင်ခရစ်တော်ရဲ့လောကကိုကြွလာခြင်းဟာကယ်တင်ခြင်းလုပ်ငန်းကိုလှုပ်ဆောင်ဖို့အတွက်ဖြစ်တယ်ဆိုတာကိုကျွန်တော်တို့အားလုံးသိကြပါရစေအဲ့တော့ယေရှုဖျားရှင်ဟာကယ်တင်ရှင်ဖြစ်တယ်ဆိုတဲ့အကြောင်းကိုလည်းကျမ်းစာတော်မြတ်တွေကဖော်ပြတယ်ဒီကနေ့ဖတ်ရှုတဲ့တမန်ကျမ်းစာတော်မြတ်မှာခရစ်တော်ဖျားရှင်ဟာတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝပြီးခရစ်တော်ဖျားရှင်စီနဲ့သွန်းလောင်းခြင်းခံရတဲ့ကယ်တင်ရှင်ဖြစ်တယ်ဆိုတဲ့အချက်လေးကိုကျွန်တော်တို့ပထမအချက်အနေနဲ့အတူကထောက်ရှုရအောင်အဲ့တော့ကယ်တင်ရှင်လို့ပြောလိုက်တဲ့အခါမှာဓမ္မဟောင်းခေအချိန်ကာလအဆက်ဆက်မှာဖျားရှင်ဟာသူ့ရဲ့လုပ်ငန်းတော်ကိုလုံဆောင်ဖို့အတွက်ဆေလွတ်ခြင်းခံရတဲ့ပရောဖက်တွေကိုအမြဲတမ်းစီနဲ့သွန်လောင်းနေ။အဲ့တော့စီလောင်းခြင်းခံရရဆိုတဲ့ဟာကတန့်ရှင်းမြင့်မြတ်တဲ့ဖျားရှင်ကိုယ်တိုင်ပါဝင်ပတ်သက်ပြီးတဲ့နောက်ဖျားရဲ့လူဖြစ်လာတယ်ဆိုတာကိုဖော်ပြရတယ်။ဒါကြောင့်သခင်ခရစ်တော်ဟာသူ့ရဲ့ကယ်တင်ခြင်းလုပ်ငန်းကိုလုံဆောင်တဲ့ကယ်တင်ရှင်တဦးရဲ့လုပ်ငန်းဆောင်တာတွေကိုသူလုပ်ဖို့အတွက်လောကကိုကြွလာတဲ့အခါမှာဝိညာဉ်တော်ဖျားနဲ့ပြည်ဝပြည်တဲ့နောက်ဖျားရှင်ကိုယ်တိုင်ဆ ిల ွတ်ခြင်းခံရတဲ့ပုံကိုယ်တော်မြတ်ဖြစ်တယ်ဆိုတာကိုဒီကနေ့ကျမ်းစာကပရောဖက်ဟေရှာယ
大家 prophet logo load the low, do dia, ba low less lotion ye, Romeo chingo, be wood with joala. Not getting shin ye, the get a loga bale, ludari, pinny choke, canyare, bogori, a non poema, no, a jin jani, a bogori, a gong no, Romeo sida. Da ya, Romeo chin, so that ya, ludain to a lo a day, chuted a generally a longa.那等你某等你呢，抽看的也来不话吧，老个。现在你也来，起码秘密也阿达个哥哥抽他来片没？他妈某也阿别闹破嘛，搞木都是爱玩的那手的酷酷耶，皮内钱我看下没，身内收益的酷酷耶，抽钱钱我看下没，路里也皮内啊，抽钱木里过来就看下来看嘛，路哈么落了多不？土的片，那阿别把落了片买来，阿专心的弄落了钱，就那都路大人路阿的，他个路苗是不对，阿土的片，阿别也闹破嘛，搞木都是爱干的，别闹给点不对。The king crypto got getting shin in it, Jala Jim Chipare. I look getting in yama, ba, bonsane do getting lay. No, Thorin de Balu, a sega mugu, pew be now, Piana ni de, Ludam yodu jigo, Gabajigo, Kuta be de, de get, Tanajin na jin, Gruna mitane, Jeware, Thorin the pue, Pagin the pue.When you eat the mara of the poe, a sega and mugu, pew, be there now. Say a daddy, one meal poe up to see there, Jim, a jam, mara, do they go, good that be there, yoa, we now, mew, mew, no, canzayare, nigo, monomari go, jamma, jim, be there. Naso, pansy, jim, canyare, bogori, macamu, do say, and now poema, pinna, jim, canyare, bogori, lomiao, see there. That I'll do yet the notch, and I jim, grunarone, yoke pines, and ya, low, etchetti.Sahara rigu, juimu yung damaka, winyin bansaya, tara adegu, yashizime, myolin jini, yungji jini, chichimitarigu, de yamyada jinigu, tuye, lu atayan waima, po, bijanao, tidwi kanzaguingu, yashizire, chitani kumorma pono, etamajanza ramyama, dudia bain, the kempiaga, erilu,ดีเนี่ยจ้าเลยจังเจ็บที่สมบีลูกพี่อะไรเลยค่ะมาอันอาเต้ยมีลูดูจีก้าตัวก็ซีซีจีนี่เลยใช่ไหมเอ้ตัวก็โปรเฟสฮะมีมีเนี่ยมายันหามียาบูสุดเลยจ้างกูพี่อะไรเดตันนี่อาพี่ตัวยาปริตาเดตัวยาย่าตัวย่าได้มิวตัวมิวได้ก้ายงจีจีอันนี้เราก็ตัวมีอะไรค่ะมาตัวเราเด็กพี่ยังไม่รอดรีบเลยน่าจะตัวเราเรียลเลยเนี่ยแต่คิงครีดเอาก็เกิดเช่นนี้เนี่ยแล้วมาคันเก็บวไอ้ลูกยิ่งไปจริงจังน่าสงตัวก็ย้อนไปทุกปีแล้วต้องช้าบุรองอดีตผู้รองสนาชิจาร์เสกุเกจาร์
哎，二里下个嘞，今儿肉，你个毛了嘛嘞？啊，龙对，对俺啥就是也别的，知道你个毛了嘛？帮路，得看看到该点心里呢，今儿也不话了嘛，没人心里话嘞，说那个立马就不别的。你吃啥呢？咪咪嘞，用几斤个开面食物对？得看别个不话嘛，高压模样的个，别老白话，一定心里嘞，说那个用几阿个斤，二里用几斤？没人到老的时候，他看别个阿弟嘛，比别人孬，抓喇叭鼓咯，对不着嘛，不话嘛，鼓咯先录一的，说那个没人，手当前阿达达片跑偏的不进入录一的，来的吃那个来进入，对呀有别人孬，你先咪咪也撇撇你的。啊，别别，不话也，现在我安尼他，请你阿龙爷爷带嘛，古罗先哈，我庙请，别不言，抓来嘞，给点心，得点干物，别你的，给点钱，我庙请过，别你的，平安先撇的，是那个对面我看不，啊，没人。哎，的 debut 比人呐，你吃进来过肉骨就来看家属。哎，那昨天吃个肉扒嘞，是不是？今朝肉里哦，是卤筋看下嘞，白底白塌嘞，但是呢，我呢，接着看啥呀嘞？profit 呀撇，遗憾哦撇，大饼得看便宜，不然撇到嘛，咩尾巴问你家嘞，是那个嘞？第一吃个破便宜吧嘞。假如社交见面啦，看那看嘛，但是呢，是一个零件人看下的 ，Christmas 阿边人看那看嘛，来处理就啥呗。然后大家，是六麦的不过，当地培养也。大的米面撇的路，培养啊东北人看下的，西路人看下的，这么多面撇的，不少分面撇的，对啦。得看培养，外面培养的人个好表不叫啦的路，假如瑞嘞，啊。可怕极呀！我们要见的人讲过，表不好不，得地看不，不爷爷结果，刘大爷阿龙啊，伢为比不对，这个内种如果西路比较，我念老偏，背对背景撇的，到这里没没完呢。哎呦，种如，看有他嘞，社交间 sacrament 都大片 ，Christmas 阿片 sacrament 都阿片，种如里哈嘞 ，prophet 伢撇的。哎呦 ，prophet 也老的，不爷爷，这爷老个，这个老咩个，今儿如果人看有别人闹，路大咩变来别人闹，为咩好表得地看别不七八人，那边偏那里的个把几个，山老里的个把几个，这阿咩大姐的，路也公对开的，喏。大饼、卤蛋、菠萝、盘生煎的，这些有缘木的阿龙个表饼，比人那古大背部出来，正如嘛，当我这样写的，说那个嘞，正如对面比人那偏那里那个把子有古大家呀，哎，这样那这样，谁看见说人家嘛？可是照片上那龙大牛呢？但那见那见，可是那面大比我呢，卤清清个，啊？昆仑钱古大北京第二名大金的人都臭闹嘛啊龙骨龙庙师傅对秘密都加一下干那干的那老白奶奶啊昆也细细的老就那都啊龙把文笔的闹落了的个把子卢大牛奶的皮师傅第二名大的卢少翁少地奶母大饼，老宋刚跟杜克签的，说的皮阿爷，南安那个迪克爸爸妈扫地端来呀，哦，把我们十个就在楼上演的，皮阿爷帮那个千万加把手，加拿大要是那个皮阿先搞你皮把手。